ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒေတာနာရီမဲ့ချန်နယ်ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးသွားမယ့်အကြောင်းကတော့ဒီနေ့ညပိုင်းမှာပွဲထိုးတက်ရမယ့်မြန်မာကုန်းဆောင်ကရန်လောဝိမဲ့ဗရိုနီကာရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်မြန်မာကုန်းဆောင်ကရန်လောဝိမဲ့ဗရိုနီကာကတော့ဒီနေ့တနင်္ဂနွေနေ့ညပိုင်းမှာဆိုရင် ไทม์ไฟเตอร์ฟาซိုင်းနဲ့ယင်ဆိုင်ထိုးသက်သွားရမှာဖြစ်ပါတယ်ไทม์ไฟเตอร์မွေไทม์ပွဲပေါင်း50တပွဲထိုးသက်ထားခဲ့ပြီးပွဲအတွင်းကြောင့်ရှိတဲ့ဖိုက်တာတအုပ်လို့ဆိုလို့ရပါတယ်အခုဖိုက်တာကလေးမေဖိုက်တာတယောက်လို့သိရှိထားရပါတယ်ဗရိုနီကာနောက်ဆုံးထိုးသက်ခဲ့တဲ့ไทม์ไฟเตอร์နွန်ဘျူတပ်ဆူဒီလိုမဟုတ်ပဲယောက်ျားဆန်ဆန်နဲ့ကစားတက်တဲ့ဖိုက်တာတယောက်လို့ပြောလို့ရပါတယ်
sound yet in Ninja Mapalauti Swan Sound Piana in Lesura General Predator in the Yankonza Yenta Shumo by Sound Chaya Maba. Shinshin Bona and Veronica are time for my piano back in Babi. And out of Woody out here, Mia, so you know, Veronica will one champion should go passy, Chenny Babi. Veronica, the one champion should go to Ajanita Pibi. Time find a saddle to the Shinny Dilu, the one champion should go Mayoshi Piraba. Time region a promotion, it has signed Kabajo promotion to the one champion should go fight out of Polo on St. Pibare. One Friday fight, Bangori Matuta in Yala, a 2 year a chat time region a promotion, it has signed Nasatunga and Puyaraba. Okay, a little nine game bonus Yagelo Pubi on fight out of the St. Pibade. Time region a promotion in Mazum bonus Kale Mashilo. One champion should go fight out of the Imat Kulu Babe. Veronica, let's see my time fight, Matuta, Nide Matuja, and Yabia Mia Wulu in the beauty gun in Point Hake Bade. Veronica, a boy got a dinner in the sun, I and it and only in Yabai Matija Mapia Bade. ทำไมเนี่ยคนนั้นน่ะไอ้วินเจมาจี้อ่ะနိုင်ပါတယ်ရှင်းတော့တော်ဆိုင်နေပုံဘူးတီးပြီးအချိန်အနည်းငယ်ပြောင်းလဲရှိနိုင်ပါတယ်ဗရိုနီကာပါဝင်တဲ့ထိုင်းဖိုက်ပွဲစဉ်ကဒီနေ့ညနေ9:00ခွဲမှာစတင်မှာဗရိုနီကာရဲ့ပွဲတော့ရှေ့ကပြောခဲ့သလိုည9:00ခွဲနာရီခွဲဝင်เจมาจี้ရဖို့ရှိပါတယ်ဗရိုနီကာရဲ့ပွဲကိုထိုင်းဖိုက်ရဲ့လူမှုကွန်ရက်ဆမ်မီနာတွေဖြစ်တဲ့ ရောနီကာပြောက်အကောင်းဆုံးပြင်ဆင်ထားပြီးဖြစ်လို့အကောင်းမွန်သောအလဲထုံးနိုင်ပွဲမျိုးရရှိပြီးအောင်မြင်မှုတွေဆက်လက်တွန်းရှိတည်တံ့ပါစေလို့ခရမ်းဖိုက်တာကိုဆန္ဒပြုပါတယ်ဒီနေ့အတွက်တင်ဆက်မှုလေးကတော့ဒီလောက်ပါပဲဒါမှမဟုတ်ဒီမှာလေ MMA လောကနဲ့အားကစားလောကကနောက်ဆုံးရစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ရသေးရင် subscribe လုပ